ပါလဲမင်္ဂလာပါဒီပတ်ကတော့မေလ19ရက်နေ့ကျောင်းနာမယ်ရွေးသားပွဲနာတဲ့တင်ကောင်းဆင်ရတော့ဒီပြီးတော်သူများနေ့စကားပြောခြင်းဖြစ်ပါတယ်ဒီပတ်ရွေးသားပွဲနာတဲ့တင်ဟာဆိုလို့ရှိရင်အယ်ဘတ်တာကနေဒါမှာရှိတဲ့တတမနဲ့အတင်းတော်ကျောင်းကအကြောင်းအရာကိုကျောင်းနာရမှာဖြစ်ပါတယ်ဒီပတ်အကြောင်းအရာကိုသက်သေခံပေးထားတဲ့သူကတော့အဲ့ဒီအယ်ဘတ်တာကနေဒါကျောင်းမှာရှိတဲ့အထိုစကီတန်ဆိုတဲ
s i a m a t u pira bono. Tani mas l o s h i n di s i a m a kim hari t a n g a s l o s h i n tu ye a t a n tu dia p i t e sheli sore m e n g l i d i a n e s a g a s a mi p i o r bono. t r u p a j a n g p i o p i le sore w i n y j a n g t r u p i o p i le bono. Ari sheli sore j a n g u m a l i a b l u p i o le sore tu as l o s h i n w i n y ni tu ya le bono. Piro ဟိုတစ်ခါရန်ဆိုလို့ရှိရင်လေလူတစ်ပိုင်းမြင်တစ်ပိုင်းခန္ဓာကိုယ်ပုံစံနဲ့ပေါ့နော်အဲ့လိုမျိုးပုံစံနဲ့မျိုးအကောင်မျိုးဆိုလို့ရှိရင်ပေါ့နော်ဒီတအိမ်ဝင်တအိမ်ထွက်ရှောက်သွားနေရဘူးသူမမြင်တွေ့ရတယ်တဲ့ပြီးတော့လေသူမရဲ့အင်ပင်နာမှာရှိတဲ့သစ်ပင်တွေကနေပြီးတော့လေသူမရဲ့ရှေးဘိုးဘေးတွေရဲ့စကားပြောတဲ့နေကိုလေသူမအမြင်ကြားရတယ်ဆိုပြီးတော့ဆမောက်သူအမျိုးအဲ့လိုမျို
mu au ma shin ne ba la so bi lo sa ma sait the ma tu twet so yin mi twa de bo no a di she lia so lo shin tu ni ne tu ye atwet chaw ni lo tu a mya pyo pya de bo no a di ni ya de ta ma shi de tu le twet ka lo di lo wun yin ni ne sa ga pyo ra lo pi lo wun yin ni ne sat twet lou ra de ya tu lo twet ma thu san bo no di ya so lo shin tu lo twet a yo ya dong thong dan ta khu lo myo phit ni de bo no tu ra so lo shin lu dai ni ba a lo wun yin ne patat pi lo Luria Sloshin, a twitch on Shija, a bono, that I'm not the claimant Lia Sloshin, eh? To near the winning you, Dreya Suragale, and to drag, just a counter a yalo to Macan you, bono, to be the true as Sloshin, a winning you through young Chicha. Shelia Sloshin, bono, somehow to be Babales or the Kali to a Sloshin, singing that Karama, a tipping of Dabura, to yet a poor Nesakabu, a bono, to Madria be Melode, a ten jar, a bono, bro, to yet a nugget.ဘလို့ဖြစ်မလဲအဲ့လိုမျိုးတွေပါသူ့အဖိုးသူမေးတယ်ပေါ့နော်အဲ့ခါကျတော့ရှင်သူ့အဖိုးကနေရောသူ့အမြင်နဲ့ဖြစ်လာမဲ့အရာတွေရာဆိုလို့ရှင်အကုန်လုံးအကောင်းတွေကြီးပဲပေါ့နော်ပြောပြတယ်အဲ့လိုမျိုးသူ့ကိုမကောင်းတဲ့အရာတစ်ခုမှသူ့ကိုမပြောပြဘူးနော်ဒါကြောင့်မလို့သူကဆိုလို့ရှင်နဲ့သူ့ဘဝဆိုလို့ရှင်အရင်ကိုချုံ့မွေ့မယ်ဆိုတော့အဲ့လိုမျိုးယုံကြည်နေတယ်ပေါ့နော်လူနဲ့ဆရာမဆိုလို့ရှင်သူပြောတာကိုနားထောင်ပြီးတော့အတော်တန်ကြတော့ပေါ့နော်ဆရာမသူ့မေးလိုက်တယ်သူအနေနဲ့ပေါ့နော်ဒီကျောင်းသူမလေးကိုသူဒီမေကိုမမေးခင်ပါဆိုလို့ရှိနေသူစိတ်ထဲမှာဖြားသခင်စမှာသူအချင်းချင်းဆူတောင်းခဲ့တယ်ပေါ့နော်အခုချိန်မှာဆိုလို့ရှိရင်သူအဲ့ဒီကျောင်းသူမလေးကိုဘလို့မေးလိုက်လဲဆိုတော့အခုနေငါတို့ဒီတတမနဲ့ကျောင်းမှာလဲကျောင်းနေလာခဲ့တာပေါ့နော်တော်တော်လေးကြာလာခဲ့ပြီဒီတော့ဒီဝိညာဉ်တွေနဲ့ပတ်သက်တဲ့ငါတို့ရဲ့တုံ့ပြန်ချက်ကိုလည်းနေတော်တော်လေးကိုသိပြီးလာပြီပေါ့နော်ဒါကြောင့်မလို့ဒီနေ့နေတွေ့ရတဲ့ဝိညာဉ်တွေဆိုလို့ရှိရင်ဘယ်ကလာရဲ့သူနေထင်လဲပေါ့နော်နေ့အဖိုးကလူလိုက်တာလားဆိုပြီးတော့အဲ့လိုမျိုးသူ့ကိုမေးလိုက်တယ်ပေါ့နော်အဲ့ဒီချိန်မှာလေးကလေးမလေးอ่ะဆိုတော့ရှင်ခဏလေးစဉ်းစားပြီးတော့သူဘယ်လိုပြန်ဖြစ်လိုက်လဲဆိုတော့ကျမလည်းဒီဝိညာဉ်ပြီးတော့တေချင်းနဲ့ပတ်သက်တဲ့ဒုံတွေချက်တွေကိုပေါ့နော်ဒီကြောင်းနေပြီးတော့လေကျမတော်တော်များကြားနာခဲ့ရပြီးဖြစ်တယ်ပေါ့နော်ဆမဘာကိုပြောချင်လဲဆိုတာကျမသဘောပေါက်ပါတယ်ဆိုပြီးတော့သူကဆိုရင်ဆမကိုအဲ့လိုမျိုးပြန်ဖြေပေးခဲ့တယ်ပေါ့နော်အဲ့နောက်အဲ့ရပြီးတော့သူကဆိုလို့ရှင်နေရတာတူတူလူထောက်ပြီးတော့ဆက်တောင်းခဲ့တယ်ဒီလိုနဲ့နောက်ရက်တွေမှာဆိုလို့ရှိရင်လည်းဘောနာဒီရှယ်လီယာဆိုလို့ရှိရင်သူအိမ်မှာပြဿနာဖြစ်တဲ့အခါတိုင်းပြီးတော့သူအနေနဲ့စိတ်မကြည်တဲ့အခါတိုင်းပြဿနာရုံနဲ့ကြုံတွေ့တဲ့အခါတိုင်းဘောနာသူကဆိုလို့ရှိရင်ဆမစီလာပြီးတော့အမြဲတမ်းသူအတွက်ဆူတောင်းပေးဖို့ရန်အတွက်သူမှတောင်းဆိုခဲ့တယ်ဘောနော်ဒီလိုနဲ့ဆမကဆိုလို့ရှိရင်လည်းဒီဆူတောင်းခြင်းအဖြစ်ဒီကလေးမလေးအတွက်ကောင်းချီးမင်္ဂလာတွေရရှိလာမယ်လို့လည်းသူအနေနဲ့ယုံကြည်တယ်ဘောနော်လုံးနဲ့ပဲရှယ်လီယာဆိုလို့ရှိရင်ဝိညာဉ်တွေနဲ့ပတ်သက်တဲ့အကြောင်းအကိုပေါ်တော့သူမဒီထက်ပို့ပြီးတော့လေးလေးနဲ့စဉ်းစားတွေးတောလာခဲ့တယ်ပေါ့နော်ဘယ်ရာကဟုတ်မဟုတ်သူမအနေနဲ့ပို့ပြီးတော့စိတ်ဝင်စားလာခဲ့တယ်တဲ့ဒီလိုနဲ့သူမဆိုလို့ရှိရင်တ냐နေမှာဆိုလို့ရှိရင်ပေါ့နော်သူရဲ့အဖွာအတန်အနေပြီးတော့သူစကားပြောနေတယ်ဆိုသူကြားရတယ်ပေါ့နော်ဒီရုပ်လုံးခဏတော့သူမမမြင်ရပေမဲ့လို့လေသူအဖွာရဲ့အတန်အတိုင်းပေါ့နော်သူ့ကိုစကားပြောနေတယ်ဆိုတာကိုသူမှကြားခဲ့ရတယ်တဲ့ဖ
ma asa shin no tu ma so shin tu pho le yan tadiya ni da le pa de pi lo tu pho ne le saka byo chin ne twa chang won no tu a so shin 10 minute 10 minute la tu pho tu ne saka byo da ko tu a na thong pe khe de de lo ne tu a so shin na thong pe yin ne bo no tu sai ta ma sem ma tu o byo pya khe de a ya de tu pyan pi lo chan yaw mi de bo no da cha ma lo tu a so shin di wun nyi ya so lo shin de ke a sem ho bu so da ko tu ne sai ta maตัวตะคู่ก็ตะติปีนิดดูบ่เนาะตัวมาอลุขันซ่าได้คํามาဆိုလို့ရှင်ตัวมาตะติมวยပြီးတော့ပြင်ပြောလိုက်တယ်နေရာမကောင်းဆိုးပါဆိုလို့ရှင်ငါစီရနေအမြင်အမြင်ဆုံးထွက်သွားပါဆိုပြီးတော့သူ့အလိုမျိုးမထုတ်လိုက်ရတဲ့အဲ့ဒါပြီးရနေချက်ချင်းပဲသူဆိုလို့ရှင်သူเจ้าမှာတင် ဒီဖြစ်ဖြစ်အကြောင်းကိုလည်းသူမဆိုလို့ရှင်ဆမကိုပြင်ပြီးတော့တတ်သိခံတဲ့ခါမှာဆိုလို့ရှင်ဆမလည်းသူ့အတွက်ဝန်တာအားရဖြစ်မိတယ်ပေါ့နော်သူအနေနဲ့လည်းဒီဝိညာဉ်တွေဆိုလို့ရှင်တကယ်မရှိဘူးဒါစာရမဏေရဲ့လှုပ်ဆောင်ချက်တွေပဲပေါ့နော်လူဟာဆိုလို့ရှင်သေပြီးလို့ရှင်ခရစ်တော်တို့ရဲ့အချိန်မှကြွလာခင်တိတိုင်အောင်မြေကြီးထဲမှာပဲအိတ်ဆက်အနာယူနေတယ်ဆိုတာကိုပေါ့နော်ခုချိန်မှာ
สามารถลดเช่นดีเชลีจากเทมก้าวันนั้นตัวเยอะแต่ถ้ามาชีวิตช้าจะลงจานาริโอเลยดีตรงนี้ฉันจะพัฒนาไปรอมาอยู่ในยูบาร์ได้ก็ตัวมาเมื่อสมัยสิเชมุบันนั้นจะมันลดวัสลดเช่นตัวเยอะขนาดมาชีวิตจะลงจานาริโอเยอะคงได้มาลดเช่นวันนั้นเนี่ยลดเช่นมาคำสู้ว่าเรียตัดมีมหัพุชาติขึ้นเยอะตัดมีพิเดสอบรอไอ้ดีสายจังเลยตัวมาสลดเช่นกระทู้เนี่ยยิบรอจานาริโอเยอะคงได้มาตัวมีกระทาไปเลยวันนั้นบรอเลยตัวสลดเช่นเอ็มเย่เนี่ยจานาดูสิแล้วตัวมาสุดดังไปเลยเดี๋ยวเนี่ยตัวมาสลดเช่นแต่เนี่ยมามาคำสู้ว่าอุ้งวิเตอร์เรโกตัวมามาคันซาไยเราบ่เนาะชาติขึ้นจุดพัชจังตัวมาในคันซาลายเร่เด็กเพราะตัวมาบริมยุทธ์ไปแล้วไปทาร์ดิเลสโรดีจังมาสโลชินบ่เนาะดีลูเรียสโลชินวุ่นยังกูยงจีจาร์ได้ตัวจังบ่เนาะดีอยากกูเล่าตัวมาอันยังซ้อมดีด้วยคนเรโกพิบเจสเซชันบ่เนาะตัวมาอันนี้เนี่ยเจ้าเทโรเล่มันรู้สั่งนั้นเป็นแม่รู้เล่ดีมาเยาวิทยาตาตานาตัดทิ้งกูจานาย่าได้ดูแลบ่เนาะป่าวมันไปแล้วสุดจังไปเช่นอาเพี้ยกูยิบจ้าว่าสูบเราตัวมันเนี่ยตัดเข็มเราต้องสูบทาร์บาร์เองตัวมันสโลชินเนาะดีเช่นมาคิมเฮริจังสโลชินเนาะตินชาเนี่ยตีเป็นปัญญาบาดายะนึกคู่กูตินชาได้เช่นมาพี่เดียวเนาะดีเพื่อก็เขียนชื่อเรื่องว่าสโลชินเลยตัวเยอะดีจ้ามาชื่อเด็กตินชาเนี่ยตีเป็นบาดายะกูตินชาได้คำว่าลูเอเจพิสิกรียาเนี่ยตัดชาตัวจำมาลูเอเจไอยาเรโกพี่เปียโมมันที่สามวันตัวต้องพูดมาพี่เดียวเนาะจำมาลูดีไปยังเวทนาที่ยานในบริเวณเลยจำนายตัวยาสุดใจดูพี่อาจจะเขียนก้อนสิมิลากูเขียนสาจายบริเวณลุงอุเทตัวเรขามาเลยสินาตาดียาถ้าตั้งใจเทวันเชียร์อาเพ่ที่ทำมาเกะสาจายตัวก้อนสิมิลามีมาสวะเขียนสาในใจอาบาเซลสมกังตามไปเลยไปเลยดีไปยังเวทนาที่ยานในบริเวณไปเลยจำนายตัวยาสุดใจพอมาพี่อาจจะเขียนจะว่าสาตัวก้อนสิมิลาตลอดชาบิบาเซจะมาพูดสุดท้ายไป